ချောင်းကြီးပေါ့များသူ့အလိုအထက်အဆိုပါအကြောင်းများအရာတွေးစားချက်များမှာတက်စကလုံးများဟာအတုဖြစ်ပြီးစိတ်သည်အစစ်အမှန်ဖြစ်တယ်တဲ့နှစ်ခြေရောက်တွေဟာလမ်းဖြစ်ပြီးငါသည်ခရီးဆုံးဖြစ်တယ်တဲ့သုံးဆိုတော့ကအဲ့ဒီခြေရောက်အတုတွေနဲ့အဲ့ဒီစကလုံးတင်းကြံပြည့်လမ်းကိုပဲစီစီပြီးတွားနေရတာတဲ့အဲ့ဒီခီးဆုံးမရောက်ပါမလားအဲ့ဒီအစ်စ်မရောဟုတ်ပါမလားအဲ့ဒီစစ်ကြီးကိုကုံလုံးလို့အဲ့ဒီငါးကားဖြစ်တဲ့အင်းပြင်းနေဆိုတာကြီးပဲချိန်မနိုင်ခေမရရဲတင်ရန်ထူးအိမ်တယ်